အလုံးမဲမင်္ဂလာပါဆရာကူတင်ကြားပေးမှာတော့ complex number အကြောင်းကိုတင်ကြားပေးမှာဖြစ်ပါတယ်ပထမအဆုံးဆရာတို့ဒီမှာရှင်းပြပေးမှာတော့ imaginary number ဆိုတဲ့ဂိမ်းတုဂိမ်းရောင်အကြောင်းအရင်ရှင်းပြမှာဖြစ်ပါတယ် a square plus 1 equal to 0 ဆိုတဲ့ဒီ equation မှာဆိုရင် a ရဲ့တန်ဖိုးအနေနဲ့သူ့မှာ real number ဂိမ်းစစ်မရှိဘူးဆိုတာကိုဆရာတို့သိရမှာဖြစ်ပါတယ်ဘာကြောက်လဲဆိုတော့ဆရာတို့ဒါကိုရှင်းလို့ရှိရင် a square plus 1 equal to 0ဆိုရင် plus 1ကဟိုဘက်သွားတဲ့အခါမှာ a square equal to minus 1အဲ့တော့ x ကိုလိုချင်တော့ square ကဟိုဘက်သွားတဲ့အခါမှာ square root ဖြစ်သွားတော့ a square to square root of minus 1ဆိုပြီးတော့ရမှာဖြစ်ပါတယ်ဒီအခုဆရာတို့ရလာတဲ့ square root of minus 1က not belong to r real number ဆိုတဲ့ဂိမ်းစစ်ထဲမှာမပါဘူးဆိုပြီးဆရာတို့သိရမှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ဒီ a square plus y equal to 0 ဆိုတဲ့ equation မှာဆိုရင် a ဆက်ကဲစစ်တန်ဖိုးမရှိဘူးလို့သိရအဲ့ဒီခါမှာအခုဆရာတို့ဒီမှာ a ဆက်တန်ဖိုးမှာရလာတဲ့ square root of minus 1ကိုဆရာတို့ကဘာလို့ယူဆလိုက်မလဲဆိုပြီးတော့ i လို့ဆရာတို့သတ်မှတ်လိုက်တာဖြစ်ပါတယ် i ဆိုတာဆရာတို့တနည်းပြောရင်သူ့ကို imaginary unit တနည်းပြောရင် imaginary number လို့ဆရာတို့သိရအဲ့တော့ i ကဆရာတို့ဘာနဲ့ညီလဲဆိုရင်တော့square root of minus 1 နဲ့ညီတယ်ဆိုပြီးဆရာတို့စတင်ပြီးတော့သိရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဆရာတို့ i က square root of minus 1 နဲ့ညီတာမလို့သူ့ဆရာတို့သူ့လည်းနှစ်ထပ်တင်မယ်။သူ့လည်းနှစ်ထပ်တင်လိုက်လို့ရှိရင်တော့ i square ကဒီမှာ square နဲ့ square root ကြည့်ပြီးတော့ minus 1 နဲ့ညီတယ်ဆိုတော့ဒီဆက်သွယ်ချက်လေးကိုဆရာတို့ရမှာဖြစ်ပါတယ်။ i square က minus 1နဲ့ညီပါတယ်။ဥပမာဆရာတို့တွက်ရလို့ရှိရင်တော့ square root of minus 4အဲ့တော့ဒါကဆရာတို့ဒါ imaginary number လို့ပြောလို့ရတယ်သူ့ကိုဆရာတို့ i နေနဲ့ဆရာတို့ဖော်ပြလို့ရှိရင်တော့ minus 4ဆိုတာခွဲပြန်ခွဲလို့ရှိရင်ဒါ square root က minus 4ဆိုတာ minus 1 into 4ပြီးတော့သူ့ဆရာတို့အမိုးပြန်ခွဲလိုက်တဲ့အခါမှာတော့ square root of 4 into square root of minus 1 square root of 4 4ဆိုတာ2 square မဟုတ်လို့ဆရာတို့2ရမယ် square root of minus 1ကဆရာတို့ဒီမှာ i လို့သိရတာမဟုတ်လို့သူ့ဖြစ်နေနဲ့2 i ဆိုပြီးတော့ရရှိမှာဖြစ်ပါတယ်နောက်ကူ square root of minus 9ဆိုရင်လည်း square root of 9 into square root of minus 1 square root of 9ဆိုတာက9က3 square မို့လို့3ရမယ် square root of minus 1က i မို့လို့ 3i square root of minus 10ဆိုရင်လည်း square root of 10 into square root of minus 1 square root of 10ကတော့ဆရာဒီ root ကိုဖြောက်လို့မရတော့ square root of 10ပဲရမယ် square root of minus 1က i မို့လို့ root 10 i ဆိုပြီးတော့ဆရာတို့ရရှိမှာဖြစ်ပါတယ် example 1နဲ့ဆရာတို့လေ့လာမယ့်မေးခွန်းကတော့ solve the equation a square minus 6x plus 13 equal to 0ကိုဆရာတို့ဒါဖြေရှင်းမယ်ဒီကနေ့ဆရာတို့တနည်းပြောရင် solve the equation ဆိုတာ x ရဲ့တန်ဖိုးရှားမှာဖြစ်ပါတယ်ဒါကိုဆရာတို့ဒီမှာတော့ဘယ်နည်းနဲ့တွက်လိုက်မလဲဆိုရင်တော့ quadratic formula ဖြစ်တဲ့ x square to minus b plus or minus square root of b square minus 4ac by 2a ကိုဆရာတို့ဒါတုံးပြီးတော့တွက်မယ်ဒါကိုဆရာတို့ကသူရဲ့ standard form နေနဲ့ဆရာတို့ဒါ compare လုပ်လို့ရှိရင်သူရဲ့ standard form က a square plus b h plus c equal to 0ဒါကြောင့်မို့ဆရာတို့ a က1 b က minus 6 c က13ဆိုပြီးဆရာတို့သိမှာဖြစ်တယ်အဲ့တော့ဒီမှာဆရာတို့စာတွင်လိုက်တဲ့အခါမှာ b နေရာမှာဆရာတို့ minus 6တွင်တော့ minus နဲ့ minus plus ဖြစ်သွားတယ် plus or minus square root of minus 6 square minus 4 into a က1c r 13 by 2a အဲ့တော့ဒီမှာရှိတဲ့ b square minus 4ac တန်ဖိုးကဆရာတို့ဘာဖြစ်နေလဲ minus 16ရတယ်အဲ့တော့ဆရာတို့သိရတာက b square minus 4ac ဆိုတဲ့ discriminant က less than 0ဖြစ်လို့ရှိရင်သူ့မှာ there is no real number ပါဂိမ်းစစ်မရှိဘူးလို့သိတယ်ဒါကဆရာတို့ဂိမ်းစစ်မဟုတ်ဘူးတကယ်လည်းဂိမ်းစစ်မဟုတ်ပါဘူးဒါကိုဆရာတို့အခုကတော့သူ့ဆရာတို့ imaginary unit ဖြစ်တဲ့ i အဖြစ်ပြောင်းပြီးဆရာတို့ဆက်ပြီးတော့တွက်မှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ square root of minus 16နေရာမှာ square root of minus 1 into square root of 16 square root of 16က4 square မို့လို့4ရမယ် square root of minus 1က i နဲ့ညီပါတယ်ဒါကြောင့်မို့ဆရာတို့သူ့နေရာမှာ 4i ဖြစ်သွားတယ်အဲ့ဒါ4 plus or minus 6 plus or minus 4i minus 2 2နဲ့စလိုက်တဲ့အခါမှာတော့ 3 plus or minus 2i ဆိုပြီးတော့ဆရာတို့လုပ်ကျင်တဲ့ x ရဲ့တန်ဖိုးအဖြစ်နှမျိုးရတာကိုတွေ့ရမှာဖြစ်ပါတယ်ဆက်လက်ပြီးနောက်ထပ်တစ်ပုတ်လဲဆရာတို့ဆက်ပြီးတော့ရှင်းကြည့်မယ်
အဲ့တော့ဒါကိုဆရာတို့ quadratic formula သုံးတဲ့အခါမှာတော့ z equal to minus b plus or minus square root of b square minus 4ac by 2a အဲ့တော့ဒီမှာဆိုရင်ဆရာတို့ a က1 b က minus 6 c က square root sorry 58အဲ့တော့ဆရာတို့အစားသွင်းတယ်အဲ့တော့ minus 6 b ကအဲ့တော့ minus minus plus ဖြစ်သွားတော့မလို့6ပဲကျန်တယ် plus or minus square root of minus 6 to square minus 4 a ညာမှာ1 c ညာမှာ58 by 2 into 1အဲ့ဒီထဲက root က square root of 196 by 2အဲ့တော့ဒါကိုဆရာတို့ imaginary number ဖြစ်အောင်ပြန်ပြောင်းတဲ့အခါမှာတော့ square root of minus 1 into square root of 196အဲ့တော့196က14 square မလို့40 square root of minus 1က i မလို့6 plus or minus 14 i by 2 2နဲ့စားလိုက်တဲ့အခါမှာတော့ z equal to 3 plus or minus 7 i ဆိုပြီးတော့ဆရာလို့ရှင်တဲ့ z ရဲ့တန်ဖိုးအဖြစ်2မျိုးရရှိမှာဖြစ်ပါတယ်နောက်တက်ဆရာတို့အင်ဇယ်မဲ3မှာလဲဆက်ပြီးတော့ကြည့်မှာဖြစ်ပါတယ်ဒီမှာတော့ဆရာတို့သူရဲ့ compare လုပ်တဲ့အခါမှာတော့ a က2ရမယ် b က minus 6ဖြစ်မယ် c က17ဒါတွေဆရာတို့အစားသွင်းมาဖြစ်တယ်အဲ့တော့အစားသွင်းတော့ minus 6မဟုတ်လို့6 plus or minus square root က minus 6 to square minus 4 a ညာမှာ2 c ညာမှာ70 by 2 into 2အဲ့ဒီမှာလဲ square root က minus 100အဲ့တော့ဆရာတို့ဒီမှာ square root က minus 1 into square root က100လို့ပြောင်းတယ်100ဆိုတာဆရာတို့ tan square မလို့သူဖြည့်တန်းရမယ်။သူကဆရာတို့အိုင်ရတဲ့အခါမှာတော့6 plus or minus tan i by 4။အဲ့ချီလေးရတဲ့လောက်ချီလိုက်တဲ့အခါမှာတော့ဆရာတို့ဒါနှစ်နဲ့ရတယ်။သူကကြာ2 3 4 6 1 5 4 30။ဒါကြောင့်မို့3 by 2 plus or minus 5 by 2 i ဆိုပြီးတော့ဆရာတို့လုပ်နေတဲ့ ac ရဲ့အဖြေ2မျိုးရရှိမှာဖြစ်ပါတယ်။နောက်တော့ဆရာတို့ example 4မှာပေးထားတဲ့မိန့်ခွန်းမှာတော့ find the quadratic equation အဲ့တော့နှစ်သက်ကိန်းတန်းတွေပါတဲ့ညီမချင်းတကူရှာပြရမယ်။အဲ့ဒီမှာရှိတဲ့သူကကိန်းရင်းတန်ဖိုးနှစ်ခုက 7-6i နဲ့ 7+6i ဆိုပြီးပေးထားတာကိုတွေ့ရမှာဖြစ်ပါတယ်။ကိန်းရင်းဆိုတော့ဆရာတို့ဒီ equation မှာရှိတဲ့ဒါတန်ဖိုးပါ h ဆိုရင်လည်း h ပါတဲ့ equation ဆိုရင် h ရဲ့တန်ဖိုးတွေပေးထားတာဖြစ်တယ်။ဥပမာဆိုပါလို့ဆရာတို့ဒါက root နဲ့ရင်းရင်ဒါ h square root ဒါ 7-6i ပေါ့။အဲ့တော့ factor ပြန်ပြောင်းလိုက်ရင်တော့ဒါက h minus 7 minus 6i ဆိုပြီးဖြစ်သွားမယ်။အဲ့လိုပဲ h square root ဒါ 7 plus 6i ဖြစ်တယ်။ဒါကို factor ပြန်ပြောင်းလိုက်ရင်တော့ h minus 7 plus 6i ဆိုပြီးရရှိမှာဖြစ်တယ်။အဲ့တော့ဒီ factor နှစ်ခုမျှလဲလို့ရှိရင်ဒါဒီ equation ကိုပြည့်လဲဒီကိန်းရင်းတွေကဒီ equation ပြည့်လဲစေတာမို့လို့ဒီ factor နှစ်ခုမျှပြီး0နဲ့ညီလိုက်လို့ရှိရင်လိုချင်တဲ့ quadratic equation ကိုရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ solution အနေနဲ့ the required quadratic equation is h minus 7 minus 6i into h minus 7 plus 6i equal to 0အဲ့တော့ဆရာတို့ distribution လောက်အမြတ်ထည့်လိုက်တဲ့အခါမှာ h နဲ့ a မြတ်တော့ h square ပြီးတော့ဆရာတို့ h ကိုအနောက်က7 plus 6i နဲ့မြတ်တဲ့အခါမှာတော့ minus 7 plus 6i into h ပြီးအနောက်လည်းမြတ်တဲ့အခါမှာ h into ဒါ7 minus 6i အလဲမှာ minus ပြီးတော့အနောက်တော့ကကျတော့ minus နဲ့ minus နဲ့မြတ်တော့ plus ဖြစ်တယ်ဒီနောက်ကွင်းဆရာတို့ရေးလိုက်တယ် 7 minus 6 into 7 plus 6 အဲ့ဒီမှာဆရာနှစ်ခွန်းထပ်ပြောင်းလိုက်တဲ့အခါမှာ minus 7h minus 6ix ရယ်ဒီမှာဆိုရင်လဲ minus 7h ဒီမှာ minus မဲ့ plus ဖြစ်သွားမယ်အဲ့တော့ဒီအနောက်နှစ်ခုကြည်သွားအောင်ဖြစ်ပါတယ်အဲ့တော့ minus 7a နဲ့ minus 7a ဆိုတော့ 14x ရ minus 14x ရအဲ့တော့ဒီရပြီဒီမှာဆရာတို့ဒါအပန်းကွင်းနောက်ကွင်းမလို့ရှေ့ကိန်းနဲ့ထက်အနောက်နောက်ကိန်းဆရာတို့နှစ်သက်အရှိကိန်းနဲ့တက် 49 နောက်ကိန်းနဲ့တက်က6 square 36 i square ကဆရာတို့ခဏတည်တာလေ i square က minus 1နဲ့ညီးတယ်ဒါကြောင့်မို့ minus 1ကို36နဲ့မြင်တော့ minus 36အရှိက minus နဲ့မလို့ plus ဖြစ်သွားအဲ့တော့ဆရာတို့ဒီမှာ a square minus 14x plus 85 equal to 0ဆိုတဲ့ဆရာတို့လိုချင်တဲ့ဒီ quadratic equation လေးကိုရရှိပြီပဲဖြစ်ပါတယ်ဆက်လက်ပြီးလေ့လာအောင်မှာတော့ the properties of i i ရဲ့ဂုဏ်သတ္တိတွေကိုဆရာတို့လေ့လာမယ်။ i တစ်သက်ဆိုရင်ဆရာတို့ i နဲ့ညီမယ်။
i square ဆိုရင်ဆရာတို့ဘလောက်နဲ့ညီမလဲဆိုရင်တော့ဒါ -1 နဲ့ညီမယ်ဒါ i ဆိုတာတနည်းပြောတာ square root က -1 လို့လည်းပြောလို့ရတယ်အကယ်၍ i ကျုဆိုရင်တော့ i square into i မလို့ i square က -1 နဲ့ညီတယ် i နဲ့မြတော့ -i i 4 i power 4ဆိုရင်တော့ i square နဲ့ကမြတော့ i square က -1 -1 နဲ့ကမြတော့1ဆိုပြီးတော့ရအောင်ဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ i ကိုဆရာတို့မြည်သည့်ဂိမ်းပြည့်ထက်ညွန်းတင်တင်သူရဲ့တန်ဖိုးက4မျိုးရမှာ i ရရင်ရမရရင် -1 မရရင် -i မရရင် 1 ဆိုပြီးတော့4မျိုးသာရမယ်ဆိုတော့ဆရာတို့မှတ်သားထားရမှာဖြစ်ပါတယ်ဥပမာဆရာတို့ဒါ example 5အနေနဲ့တစ်ခုလောက်ဆရာတို့ဒါဥပမာလေးစဉ်းစားကြည့်မယ် i power 3ရဲ့291ကိုဆရာတို့စဉ်းစားလို့ရှိရင် 291 နေရာမှာဆရာတို့ဒါ4နဲ့ရင်စားကြည့်လိုက်ရင်4ခုနဲ့လီ28တကျန်တယ်ဒါ4နဲ့လီ8ဆိုရင်ဆရာတို့ဒါအကျဉ်းသုံးကြံတယ်ဒါကြောင့်မို့ဆရာတို့4 into 72 plus 3ဆိုပြီးပြောင်းလိုက်အဲဒီကောင်ဆရာတို့တသက်ရှင်လာရှင် i bar 4 the whole power 72ရဲ့ထညွန်မှာပေါင်းတာဆိုအခြေစုရင်းမြှောက်လိုက်ရတယ် into i bar 3အဲတော့ဆရာတို့ဒီမှာတိရတာ i bar 4က1နဲ့တူတယ်1ကို82ထက်တင်တော့1ပဲရမှာပေါ့ i bar 3ကကြတော့ဆရာတို့ minus i နဲ့ညီတယ်အဲတော့1ကို minus i နဲ့မြှောက်တော့သူ့ဖြစ် minus i ဆိုပြီးတော့ပဲဆရာတို့ဒါ4ခုတည်းရဲ့တစ်ခုရအောင်ဖြစ်တယ်နောက်တစ်ခုအနေနဲ့ minus i the whole power 291ကိုဆရာတို့ရှင်းလို့ရှိရင်လည်း base မှာပြတဲ့ minus i ကို minus 1 into i လို့ပြောင်းလိုက်ရင်သူဆရာတို့ဒါ power ကိုပြန်ခွဲထုတ်လိုက်လို့ရှိရင် minus 1 power 291 into i power 291 i power 291နဲ့ဆရာဒီမှာ minus i ရလာတယ်ဒီမှာကမာတယ်မို့လို့ minus 1ရမယ်မျှောက်လိုက်လို့ရှိရင်သူဖြစ်အဲဆိုပြီးတော့ဒီ၄မျိုးတွေကတမျိုးကိုဆရာတို့ရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆရာတို့ i power ကိုဆရာတို့ဘယ်လောက်ထပ်ပဲတင်တင်ဒီ၄မျိုးတွေကအဖြေပဲရမယ်ဆိုပြီးတော့ဆရာတို့သိထားရမှာဖြစ်ပါတယ်။နောက်ထပ်ဆရာတို့အသေးပေသတ်မှတ်ချက်အနေနဲ့ complex number အကြောင်းဆရာတို့ရှင်းပြ။ complex number ဆိုတာ is the sum of a real number and imaginary number ။ဂိမ်းစစ်တစ်လုံးနဲ့ကိန်းရောင်ပြတဲ့ကိန်းတူတစ်လုံးရဲ့ပေါင်းစပ်ထားခြင်းပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ complex number ကိုဆရာတို့ express in standard form စံပုံစံအနေနဲ့ဖော်ပြတယ်။ဖော်ပြတဲ့အခါမှာဆရာတို့ဘယ်လိုဖော်ပြသလဲဆိုရင်တော့ a + bi လို့ဖော်ပြမယ်။အဲ့ဒီမှာရှိတဲ့ a က real part ဖြစ်ပြီးတော့ b ကကျတော့ imaginary part ဆိုပြီးဆရာတို့သိရမှာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ complex number တွေကိုဆရာတို့ဒါတင်္ကေတအဖြစ်ဖော်ပြလို့ရှိရင်အများအဖြစ်တော့ z ဆိုတဲ့တင်္ကေတလေးကိုထုတ်နှုတ်ပြီးတော့အများအဖြစ်ဖော်ပြလေးရှိပါတယ်။ဒါကြောင့်မို့သူဆရာတို့ရေးလို့ရှိရင်တော့ z equal to a + bi လို့ရေးပါတယ်။အဲဒီမှာဆရာတို့ပြန်လဲရှင်းပြလို့ရှိရင် z ဆိုတာတစ်ခုလုံးအနေနဲ့ဆိုရင်ဒါ complex number လို့ခေါ်တယ်။ complex number လို့ခေါ်တယ်။ a ကကျတော့ real pass of z မလို့အတူကောင်းနေတဲ့ ie z ပေါ့ b ကကြတော့ imaginary part of z ကိုဆရာတို့ဒါ i am ပြီးတော့ခွင်းထဲမှာ z imaginary of z ဆိုပြီးဆရာတို့ဒါရေးလို့ဆရာတို့ရမှာဖြစ်ပါတယ်ဆရာဒီမှာဒီ diagram လေးဒီ figure မှာဆိုရင်တော့ဆရာတို့ဒါ complex number သူရဲ့ standard form က a + bi ဆိုပြီးဆရာတို့သိရမယ်ဒီ complex number မှာဆရာတို့နှစ်မျိုးခွဲလိုက်တော့ real number ကိန်းစစ်နဲ့ imaginary number ဆိုပြီးဆရာတို့ရှိမယ်။ real number မှာဆိုရင်တော့ဆရာတို့ဒါ a + 0 i သူရဲ့ပြီးတံမိုးက0ဖြစ်မယ်။ imaginary number မှာဆိုရင်တော့ပြီးတံမိုးက0နဲ့ညီလို့မရတဲ့အခြေအနေဖြစ်ရမှာဖြစ်ပါတယ်။အဲ့လို0နဲ့ညီလို့မရတဲ့အခြေအနေမှာမှဆရာတို့အကယ်၍ a ကသာ0ဖြစ်သွားခဲ့လို့ရှိရင်တော့သူကလုံးဝကို pure imaginary number ဆိုပြီးဆရာတို့သိရမယ်။ပြီး real number ဂိမ်းစစ်မှာဆိုရင်ဆရာတို့ rational ဂိမ်းရှိမယ် irrational ဂိမ်းဆိုပြီး irrational number ဆိုပြီးရှိမယ် rational number မှာဆိုရင် integer ဆိုတဲ့ဂိမ်းပြည့်တွေ whole number ဆိုတဲ့အပြည့်ဂိမ်းတွေနဲ့ natural number ဆိုတဲ့သဘာဝဂိမ်းတွေရဲ့အစုတွေအဖြစ်ရှိကြတယ်ဆိုတာကိုဆရာတို့ဒါကိုသိရမှာဖြစ်ပါတယ်ဆက်ပြီးတော့ဆရာတို့ပြောမှာ imaginary and complex number ဆိုတဲ့အကြောင်းဆက်လက်ပြီးရှင်းပြခဏဆရာတို့ပြောခဲ့သလိုပဲ complex number ကိုဆရာတို့ဘယ်လိုပုံစံရေးလဲဆိုရင်တော့ a + bi လို့ဆရာတို့ရေးတယ်။အဲဒီမှာ a က real part ဖြစ်မယ်။ bi ကတော့ imaginary part ဆိုပြီးတော့ဖြစ်မှာဖြစ်ပါတယ်။အကယ်၍ဒီနေရာမှာအနောက်က b ကသာ0ဖြစ်ခဲ့လို့ရှိရင်တော့ a ပဲကျမယ်။
a ပဲကျတော့အဲ့ဒီ d a plus b ရဆိုတော့ complex number က real number ဖြစ်သွားမှာဖြစ်တယ်အကယ်၍အရှိက a က0နဲ့ညီသွားမယ်ပြီးတော့ b ကတော့0နဲ့မညီခဲ့လို့ရှိရင်တော့သူကကျတော့ဘာဖြစ်မလဲဆိုတော့ imaginary number ဆိုပြီးဆရာတို့ခေါ်ဆိုလို့ရမှာဖြစ်ပါတယ်ပြီးတော့ imaginary number ဆိုတဲ့ဒီကိန်းရောင်တစ်လုံးကဆိုရင်တော့သူမှာ is an even root of a negative number သူကအနောက်ကိန်းတစ်လုံးရဲ့ဆုံးကိန်းရင်းလို့ပဲဆရာတို့သိလာမှာဖြစ်ပါတယ်ဒီမှာဆရာတို့အင်ဇမ်ပယ်အနေနဲ့ဆရာတို့ဆက်ပြီးတော့လေ့လာမယ်ဒီမှာဆရာတို့ပေးထားတဲ့ complex number တွေဒီမှာ a b c d e ဆိုပြီးတော့၅မျိုးပေးထားတယ်ဒါကိုဆရာတို့ဒါတေပယ်အနေနဲ့ခွဲလို့ရှိရင်တော့ complex number ဖြစ်တဲ့2 + 3ရဆိုရင်ဒါ real part က2 imaginary part က3 100 + 4ရမှာဆို real part က100 imaginary part က4 0.8 plus 2.2 I မှာဆိုရင်လည်း 0.8 က real part 2.2 က imaginary part 5ဆိုရင်တော့ဒါ real part ပဲရှိမယ် imaginary part မှာ0အဲ့ဒါကိုဆရာတို့ဘာလို့ခေါ်လိုက်ရမလဲ purely real လို့ပြောလို့ရတယ် 6i ဆိုရင်လည်းသူ့မှာ real part ကမရှိတော့0 imaginary part ကတော့ purely imaginary ဆိုပြီးဆရာတို့ဒါကိုခေါ်လို့ရမှာဖြစ်ပါတယ်နောက်တော့ဆရာတော့ complex plane ပေါ်မှာ complex number တစ်လုံးဆရာနေရာချတာချင်းဆိုတဲ့အကြောင်းဆက်ပြီးပြောမယ်အဲ့တော့ဒီမှာ complex plane လို့ပြောလိုက်လို့ရှိရင်ဒီ complex plane မှာဆိုရင်ဆရာတော့အရှိကတည်ခဲ့တဲ့ cartesian plane မှာလို့ပဲ horizontal axis နဲ့ vertical axis ရှိမယ် horizontal axis ကို real axis လို့ယူပြီးတော့ vertical axis ကိုကြတော့ဆရာတော့ imaginary axis ဆိုပြီးဆရာတော့ဒီပုံကတွေ့တဲ့အတိုင်းဆရာတော့ယူမှာဖြစ်ပါအဲ့ဒီ y0 လို့မပြောဘဲနဲ့ဆရာတို့က real axis နဲ့ imaginary axis ဆိုပြီးဆရာတို့ပြောလိုက်မှာဖြစ်ပါတယ်။ဒါကိုဆရာတို့ complex plane လို့ခေါ်ဆိုမှာဖြစ်တယ်။အဲ့တော့ဒီပုံမှာဆရာတို့ဥပမာအနေနဲ့ complex number တစ်ခုနေရာချကြည့်မယ်။အဲ့တော့3 + 4i ဆိုတဲ့ complex number တစ်လုံးကို complex plane ပေါ်မှာနေရာချ။ဒါကြောင့်မို့ဆရာတို့ဒီမှာဆိုရင်ဒါ real axis imaginary axis real path ဖြစ်တဲ့3ကိုကြတော့ဒါဆရာတို့ကဒါ real axis ပေါ်မှာနေရာချမယ် imaginary path ဖြစ်တဲ့4ကြတော့ imaginary axis ပေါ်မှာနေရာချပြီးသူတို့ကစုံနေနေရမှာဆိုရင်သူရဲ့ဒီ complex number ရဲ့တန်ဖိုးဆရာတို့ရရှိမှာဖြစ်တယ်အဲတော့ဆရာတို့ဒီမှာ number လေးတွေတက်လိုက်တယ်အဲတော့ real path ဖြစ်တဲ့3က real axis မှာရှိတယ်ဒီမှာရှိမှာဖြစ်တယ် imaginary path ဖြစ်တော့ပတ်ဖြစ်တဲ့ forward ဒီမှာရှိမှာသူတို့ကဆောင်းနေရမှာသူ့ဖြစ်နေတဲ့ဒီနေရာလေးရတော့ z equal to 3 + 4 ဆိုတဲ့ဒီ complex number ဖြစ်တဲ့ဒီ number လေးကိုတက်ဆရာတို့နေရာချလိုက်တာဖြစ်ပါတယ်